ကိုကိုဆန္ဒရှိတယ်ဆိုရင်တက်ဥပ္ပဥချိုးခံလိုက်ပါမယ်တော့ပါတော့ဘုရားမအကြောင်းမကြီးရယ်မိုင်းတက်ကမိုင်းတက်ကကိုရိုက်နေကြည့်ကြတဲ့လားကာရလုတ်ကြည့်ချင်တော့တူတယ်တည့်ရဲဆိုပြောတာဒီတူဆိုလေရှိရရိုက်ပြီးဟွန်တက်တက်တယောက်ကတော့တော့သူကလည်းပြောတယ်အဲ့တော့ချားလို့ရှိတယ်အော်ဒါပြမီဒီတက်တက်ကစခါကွက်ကူတော့ကြာတည်လာမလို့တက်တက်ကိုအရင်ရေငုံနေရောက်တော့တက်တက်နဲ့တက်လျာဟုတ်ပဲဆုံးနဲ့ဒီဘက်ဆိုတက်တက်ကလည်းအရာအလုံးကိုသူကတီးခံမယ်ငြိမ်းမယ်သူအဲ့လိုမျိုးငြိမ်းငြိမ်းလေးတပတ်ကလေးတစ်ချက်နဲ့စိတ်နေနဲ့ရှော့တာဟာအော်ဒီလေးနဲ့တို့လေးသွားတယ်တက်တက်ကြားထဲမှာပြောဖြစ်သွားတယ်ဆိုတာတို့ချွတ်ကြတယ်တိုက်ဆိုင်လို့ပေါ့နော်အခုလည်းဝါတွင်ဖြစ်နေလို့ဒီတိုင်းကြီးအပြီးစိတ်ရရတယ်များတယ်နော်ဘောလားပြောကြတိုက်ဆိုင်လိုက်တာမမေရဲ့နော်ဘောလားပူကြတမီးရဲ့တိုက်ဆိုင်လိုက်တာအမအိမ်ကလေးနဲ့ဒီလိုများဖြစ်လားဆိုပြောရအမရဲ့ဝန်ထဲနေရပြောနေကြတယ်ပေါ့နော်ဆိုဟိုတက်တက်ဒီနေ့ရှမတီလာယူထားလို့ပါမမေဆုံးတာ15နှစ်ပြည့်ဆိုတော့ဖုန်းကြီးကြောင့်စွန့်ကြိုင်ပို့ရင်လည်းတခါလေးတီလာယူလိုက်တာကိုကိုဆန္ဒရှိတယ်ဆိုရင်တတဥပ္ပဥချိုးခံလိုက်ပါမယ်တော့ပါတော့ဘုရားမအကြောင်းမကြီးရယ်ပါဘုရားအစောကတကားလုံးမှာနှစ်ဆင်းလာတစ်ဆင်းနှစ်ဆင်းမဟုတ်တဆင်းလွဲွားအဲဟုတ်တယ်တစ်ခါပဲ spoil လိုက်တယ် spoil ဒါပေမဲ့ဟိုတဆင်းဆိုတာနည်းနည်းစိတ်ဝင်စားကြရတော့တကားလုံးမှာအဲ့ကားရိုက်တော့ကမဆုံးတရက်ပဲဆုံးတရက်ပဲဆုံးတာတော့တောင်းလျှောက်ဟိုတငယ်ချင်းဘုလို့ဒီကားထဲမှာဆုံးသွားတယ်ဆိုပေမဲ့အဲ့လိုတရက်မှကိုမဆုံးလိုက်တရက်ကလေးသူနီးနီးစရဆန်မရှိနေပေါ့သူကလည်းသူ့ဘိုင်းနဲ့သူ့ရိုက်တယ်နော်ဟိုကလည်းနော်ပေါ့အပိုင်းနော်ပေါ့အဆုံးဆင်းဆိုရယ်ဆိုပေမဲ့လည်းနော်တို့ကအဲ့လိုအရင်အဆက်အသွယ်အဲ့လိုမျိုးရှိနေတဲ့သူရင်းနှီးနေတဲ့သူမျိုးအဲ့လိုမျိုးတရုပ်ဆောင်နေရတာမဟုတ်ဘူးနော်ဒါပေမဲ့ပုံနဲ့ပုံမှုအတိုင်းပုံနေခဲ့ရတော့ခေါ်လဲနော်ပေါ့ရဲ့တစ်တစ်မင်းကာရက်တာအတိုင်းနေခဲ့ရတာဆိုတော့အဲ့ on set ပုံမှာနော်တို့စကားတွေအများကြီးမပြောခဲ့ဖြစ်ကြအောင်ပေါ့နော်ဟိုရိုက်ကူးလို့ပြီးသွားတဲ့အခါမှာဒီလို promotion နေအကြောင်းပြန်လဲတိုင်းပင်တဲ့အခါမှာတော့ပြန်ပြီးတော့ပြောဖြစ်တယ်ပေါ့ဟိုတက်တက်နဲ့တက်လျာနဲ့တယောက်ကကြာတော့လေသူတို့ကအပြင်မှာမတွေ့ကြပါပဲတယောက်ချင်းစီရဲ့ခံစားချက်တည်းကတော့ဟိုအရန်ကိုပြင်းထန်ပြီးတော့ဟို connection တစ်ခုရှိမယ်ထင်တယ်ပေါ့နော်ဆိုတော့ကိုယ့်ရဲ့စိတ်ခံစားချက်တည်းကိုပဲအကောင်းဆုံးဖော်ပြရင်းနဲ့သူတို့နှစ်ယောက်ရဲ့ဟိုချိတ်ဆက်မှုကတမျိုးလေးဖြစ်မယ်လို့ထင်တယ်ဒါပေမဲ့လူချင်းတော့မတွေ့ဘူးဒါပေမဲ့သူတို့စမှာတူညီတဲ့ဟာတစ်ခုတော့ရှိတယ်ဒါပါလဲဆိုတော့အာပြည့်တဲ့ကြည့်ရွှေရှင်စကားလေးကြည့်ပေးပါပေါ့နော်ခုနပြောသလိုပဲပေါ့ connection လေးတစ်ခုရှိရဲ့ပေါ့နော်အာမမေ့ရနေတယ်ဒီကားဆိုလို့ရှင်လဲခုလိုကရခုကိုစီစဉ်နေကြပြီတော့ဘောလာပြီးရောက်လာတဲ့အချိန်မှာလဲတော့ဘောအတွက်အရန်ကို shock ပေါ့နော်ဖြစ်သွားတယ်ပေါ့နော်ဟိုအဲ့ creator ကတီးခဲ့တီးလိုက်ရတာတစ်ခုကငါနဲ့တက်တက်မင်းနဲ့ကြားထဲမှာအာတခုခုများရှိနေလားမသိဘူးပေါ့နော်ဟိုဟို schedule အရာရောအချိန်တွေအရာတွေရောရဲ့ခုခုမြဲခုခုကဟိုဒီလိုမျိုးတွေဖြစ်နေရပေါ့နော်အဲ့တော့ဖြစ်နေရကြားထဲမှာမှတက်တက်မီဆွဲ character လေးကိုစီရောက်လာခေါ်လေသူရဲ့ story လေးကိုနားထောင်တဲ့အခါမှာပုံဖော် like ချင်တယ်ကိုတို့လည်းတကယ် challenging ဖြစ်တဲ့ character လေးဖြစ်တဲ့အတွက်ကြောင့်မလို့ဟိုလက်ခံဖြစ်သွားတယ်ပေါ့အဲ့တော့ပုံနဲ့ဒါမှမထင်မနဲ့စုံလိုက်ရတယ်ဟိုနှစ်ယောက်တူတူတွဲပြီးတရုတ်ဆောင်ပဲဆိုပြီး season 5မျိုးမဟုတ်ပဲနဲ့ဆိုတော့ပို့ပြီးတော့တော့မတို့အတွက် surprise ဖြစ်တာပေါ့နော်ဆိုတော့ရုပ်ရှင်ကားထဲမှာလည်းအလိုမျိုးစုံတာပြတစင်းဆိုပေမဲ့လည်းဒါခုနပို့ပြောသလိုပဲတော့မတို့ကလာလေးတစ်ခုရှိရပါဘူး။ဒီလာလေးတစ်ခု Solo Pride တည်းအာကြည့်ပြီးတော့ဘောဆိုလည်းကို့အပိုင်းပဲကို့ရိုက်တယ်ဇက်တစ်ခုလုံးဖတ်တယ်ဆိုပေမဲ့အဲအယုတ်လေးနဲ့ပြန်ပြီးပုံပေါ်တဲ့ခါမှာပိုးပိုင်းနေတော့မသိခဲ့ရဘူး။ဒါပေမဲ့တော့အခုအကျဉ်းပြင်းလေးကြီးရတဲ့ခါမှာလည်းအဲ့လိုရှင်ထဲမှာခံစားရတယ်ပေါ့နော်။အဲအယုတ်ရှင်ကိုကြီးလိုက်တဲ့ချိန်တိုင်းအတန်တော့တွန်းလိုက်တာပဲဖြစ်ဖြစ် trailer လေးကြီးလိုက်တဲ့အခါတော့ဘောလေးတက်တက်မေဆိုရဲအပိုင်းကြီးပြင်းပြင်းဝင်သွားတယ်ပေါ့နော်။အဲ့ဒါလေးတော့တကယ်မမှန်ရရပဲ။သူတို့ကလေဒီဇက်ကားထဲမှာကိုတို့အခုဟိုတင်နေကြသလိုပဲအဲဘသူကမှန်တယ်ဘသူကမှားတယ်ဆိုတာတိတ်ကိုဆုံးဖြတ်ရဖတ်တဲ့အခြေအနေမျိုးပေါ့နော်အားလုံးရဲ့တူတယောက်ချင်းစီရဲ့ဆုံးဖြတ်ချက်တွေတူတယောက်ချင်းစီရဲ့စိတ်ခံစားချက်တွေကတိတ်ပြင်းထန်တာကြောင့်ပရိသတ်ကသူသူလားငါလားသူတင်ကိုတင်အဲ့လိုခွဲရမယ်ဟာမျိုးတော့ဖြစ်သွားမယ်ထင်တယ်နော်ထင်တယ်နော်အဲဘသူမှားလဲဆိုရင်တော့ကိုယ့်အတွက်တော့ကိုမှန်နေရပဲဆိုရဲဟာပေါ့အဲ့တော့ခါကျတော့ character တွေကအဲ့လိုမျိုးဟိုပြင်းထန်တဲ့စိတ်ခံစားချက်တွေနဲ့လွန်ဆွဲတာကိုဖော်ပြရတဲ့အခါမှာတယုံဆောင်တဲ့ဟိုပိုးတို့ကလည်းအတော်လေးကိုလိုက်မိအောင်စူးစားရတယ်ပေါ့နော်ဆိုတော့ပိုးဆိုလို့ရှိရင်တက်လျာခင်ဆိုတဲ့ character မှာသူ့မှာစိတ်ခံစားချက်တွေသူ့ရဲ့ဟိုလွတ်ဟိုဘောဇက်ရဲ့အလှည့်အပြောင်းနေမှာခံစားချက်တွေမျိုးမျိုးပြောင်းသွားတဲ့ဟာမျိုးတွေဆိုဘာပဲဖြစ်ဖြစ်ဟိုပိုးအနေနဲ့ကြတော့ဒီရုပ်ရှင်ရိုက်တာဇလန်းရိုက်တဲ့ဟာမှာတိတ်ကြီးဝိုင်းရင်မဟုတ်ဒီရဲ့ခါမှာဒါကိုပရိသတ်တွေအကောင်းဆုံး
ကိုယ့်ရဲ့ခံစားချက်ကိုလိုက်ခံစားနိုင်ဖို့အတွက်ဟိုဖော်ပြရတာတော်တော်လေးကိုစိန်ခေါ်မှုတစ်ခုပေါ့နော်ဆိုတော့ဒါပရိသတ်တွေရဲ့ဒီကားပေါ်မှာကြည့်ပြီးပရိသတ်တွေရဲ့အားပေးမှုတွေဝေဖန်သုံးသပ်မှုတွေကိုလည်းအများကြီးညှော်လင့်နေပါတယ်အရင်ရောကိုမပြောပြခြင်းဘူးဒါပေမဲ့အတယောက်ချင်းစီမှာသူ့ရဲ့အကြောင်းပြချက်တစ်ခုစီရှိရပေါ့နော်အနောက်ဆုံးဖြစ်သွားတဲ့ကြည့်မယ်ဆိုလဲသူ့အကြောင်းတရားနဲ့သူပဲဆိုတော့ဟိုသူများအိမ်တော်ကိုဆော့ဖတ်သလားဆိုတော့လဲအဲ့လိုတော့ဖြစ်တယ်ဒါပေမဲ့လည်းအားလုံးကဘယ်လိုပြောရမလဲဒီဇာတ်ကားထဲမှာဆိုဘသူမပြုတ်မိမှုပေါ့ကိုလုံးလိုက်တဲ့ဟာကိုကိုရဲ့အကျိုးဆက်ကိုကိုကဘယ်လိုခံစားရမလဲဆိုတာကြီးလဲတွေးရတယ်ဆိုတော့ဒီကားကိုကြည့်လို့ရှိရင်ပြိတ္တတွေအနေနဲ့ဟိုဇာတ်လမ်းကိုခံစားရတဲ့ရတာအပြင်သူ့ရဲ့နောက်ဆက်တွဲဗာလေးတွေဖြစ်လာနိုင်တယ်ဆိုရယ်ဟိုသင်ခန်းစာလေးတွေကိုပါရမယ်လို့လည်းပို့ချင်ပါတယ်မိုင်းတက်ကမိုင်းတက်ကဟိုင်းနေကြည့်ကြတယ်လားကာလေလုတ်ကြည့်ကြတော့တူတူရဲဆိုပြောတာသူဆိုလေရှီရိုက်ပြီးဟွန်တက်တက်ပြောက်ကတော့တော့သူကလည်းပြောတယ်ဒါတော့ချလို့ရှိတယ်အော်ဒါပြမီဒီတက်တက်ကဆိုခါကကွက်ကိုသဘောကျတယ်လားမဟုတ်တက်တက်ကိုအရင်ဒီမင်းတို့ကတော့တက်တက်နဲ့တက်လျာဟုတ်ပဆုံးနဲ့ဒီဘက်ဆိုတက်တက်ကလည်းအရာအလုံးကိုသူကတီးခံမယ်ငြိမ်းမယ်သူကအဲ့လိုမျိုးငြိမ်းငြိမ်းလေးတပတ်ကလေးတစ်ချက်နဲ့စိတ်နေနဲ့ရှော့တာဟာအော်ဒီလေးနဲ့သူ့လိုလေးသွားတယ်အော်တက်လျာကြောက်တယ်ဒီဘက်အဆုံးမှာအဲ့လိုမျိုးကြိလိုက်တဲ့အကြည့်ကိုစားအဲ့လိုနှစ်ယောက်ကကွဲထွက်နေတာပေါ့နော်တက်တူကြရင်မပြောကြဖြစ်သွားတယ်ဆိုတော့ချွတ်ကြလဲတိုက်ဆိုင်လို့ပေါ့နော်အခုလည်းဝါရင်းဖြစ်နေတယ်တိုက်နေတော့ဒီစိတ်ရင်းကြရတယ်များတယ်နော်ပေါ့လားပြောကြတိုက်ဆိုင်လိုက်တာမမီရဲ့နော်ပေါ့လားပူကြတမီရဲ့တိုက်ဆိုင်လိုက်တာတချို့ဆိုလို့ရှိရင်ဘာသာရေးကိုအရင်အတိတ်ဝင်ဆိုနေတာမိတ်ဆွေရင်းရှိတယ်သူတို့ဆိုနေအမအိမ်ကိုပြေးနေတယ်သူများပြင်လာဆိုပြောရအမရဲ့ဝန်ထမ်းတွေကပြောနေကြတယ်ပေါ့နော်ဆိုတော့ break တဲ့နေရာအဲ့လိုမျိုးဒီ block လေးကြတော့လေအဲ့လိုမျိုးပြင်မှာတော့ရှိတယ်ဒါပေမဲ့ဖြစ်နေတယ်မှာတော့သူကပဲ break တဲ့နေရာနည်းရချီရှာတော့ပါဆိုတော့တယ်လေဝင်ကိုယ်နဲ့တော့ဒီလိုထားလို့နဲ့ဒီလို idea နဲ့ကြောက်ပရိတ်တည်းများတော့ဒီ aerobic တည်းပဲဆက်ဆက်ပြုစမ်းပြီးတော့အရင်ကရောက်သွားတော့ရောရဲ့တစ်တစ်မြေရဲ့ character အရာကြောင့်သူကချစ်တယ်ပေါ်လင့်နေတဲ့ပူစားရဲ့အဲသူ့ယောက်ျားပြောမှလားသူကဒါတော့သူမင်းကျင်လာတော့မင်းမှာပဲထားတတ်တယ်ဆိုတော့အဲ့ဒီအရာကိုပြန်စဉ်းစားလိုက်တဲ့အချိန်မှာသူကတစ်တစ်ကိုမရှိတော့ဘူးလားဆိုတဲ့စကားကိုသူပြောမှုအတွက်သူရင်မှတ်တယ်မှာတော်တော်လေးကို deep ဖြစ်တယ်ပေါ့ဆိုအဲ့စကားကိုတော့မမျှော်လင့်ထားတော့ဘူးเนาะဆိုတော့အဲ့စကားရိုက်တော့တော့ကိုနေတို့ရဲ့ပြန်ပြောတဲ့စကားဆိုတဲ့တော်တော်ခံစားရတယ်ဆိုတော့လေပုံမူလိုက်ရအပူနဲ့ရရတဲ့အစင်းနဲ့အဲ့လိုမျိုးတစ်တစ်ကောင်းပါလို့ကိုကကိုရလို့တေးရတော့ဘောနဲ့ထိုင်တော့ရဲ့တော့ဟာမြင်နေမယ်ဇဝေကတခုဆိုရင်တေးကြတယ်ဟိုဘရာဇယ်ခဏခဏလုပ်ပြီးဟာတာပါလို့ရှင်နေတော့ကိုဝါးကြီးမှတော့ဘောရိုက်လေးရှိရပေါ့နော်အဲ့စင်းလေးဆိုလည်းအဲ့လိုမျိုးပဲကိုကပြောပြရဲကိုကြောက်ထောင်းလေးတေးကြလေးတေးကြရဲဆိုတော့မတရားရောတကယ်အများကြီးပဲတက်လျာသူရဲ့သမီးလိုက်တော့ဟုတ်ပြီဒါတော့ထိုးရတယ်တက်လျာတော့တူခဲ့ရတယ်သူပေါ့နော်ဆိုတော့တက်လျာအကြောက်တယ်တက်လျာအကြောက်တယ်ဒါပေမဲ့ဆရာနဲ့မှကြောက်တာပါဘယ်လိုပြောမလဲအသေးရစရာလေးပေါ့တချို့ချစ်ရလေလူတွေကအရာအလုံးအလုံးစုံပေါ်တင်ပြလိုက်လို့ရှိရင်အာတိတ်ပြီးတော့မတိတတိလေးဆိုပို့ပြီးတော့အသေးရရမလားအဲ့လိုဖြစ်မယ်လို့ထင်ပါတယ်ဘယ်လိုပုံမှာ focus ထားရတဲ့အရာဒီရဲ့ထက်တာနဲ့စိတ်တွေအရင်လေးလားစရာကောင်းတယ်ပေါ့နော်။ဘာလို့ဒါအဲ့လိုနဲ့တိုင်းပို့တယ်။ပထမဆုံးရှင်သားဆိုအရှိမ series စကားလေးတွေရေခုခဲ့အများကြီးတွေ့ရပြန်စရာအများကြီးပဲ။အခုလည်း shooting လာရလို့ရှိရင်အခုရတဲ့အခုဒါ drama ရိုက်မယ်ဆိုရင်သူ့ကို shooting လာရင်စဉ်တိုင်းစဉ်တိုင်းပြင်ပါဘလို့ပါတခါလေးတွဲခေါ်ပေးရယ်။သူ့ဘက်က perfect ဖြစ်သွားတယ်ဆိုတော့ကတော့ဘလို့ထပ်ပြီးလုပ်လို့ရနိုင်တယ်ဆိုတော့လုပ်ဖို့အတွက်တော့အချိန်ပေးရမယ်နော်။အချိန်ပေးရယ်တင်ပြပေးရယ်ပေါ့။ဆိုတော့ဒီကနေ့ကနေဒီလေးပါဆိုတော့ကိုတို့ရဲ့ပတ်သက်တဲ့ရတာနဲ့အကုန်လုံးပေါ်ပေါ်ရေးနဲ့အဲ့လိုပေါ်တော့ဆိုပြီးနောက်မှရှိတဲ့အကုန်လုံးကိုအရင်တက်တောင်းတက်တာဖြစ်အောင်အဲ့လိုအကောင်မလေးတို့ကဒီပေးဆိုတော့အဲ့တော့ကိုတို့တရားဆောင်နေတာအချိန်ကလည်းမရှိပဲနဲ့မျိုးစိကြဆိုမျိုးစိကြလို့ညာရတယ်ကိုတို့လည်းကိုတို့ဆင်ပြေတာပေါ့နော်မဟုတ်ဘူးရှိနေရဆိုရှင်အချိန်ကျအားကိုကြံ့ကြံ့ထားပါဆိုတော့ဒီတော့တော့ဟိုရရတဲ့အရင်တိုင်းပြည်ရဲ့အရှင်နဲ့ပတ်သက်တဲ့ပုံတွေကိုရှင်းပြရင်းကပြန်ပေးပြီးတော့ဘောနော်စီးပွားရေးကိစ္စတွေကိုပြရတယ်ဒီတိုင်းပါတယ်